ယုတ်နယုတ်တည်းဟာအနတ္တကြီးပဲတခါကြီးဖြစ်မမြတ်သိတွေ့ရအနတ္တကြီးပဲအဲတခါကြီးဘောပဲလှုပ်လို့အတ္တမဟုတ်ဘူးအတ္တမရှိဘူးဆိုတဲ့ဥစ္စာကိုဘုန်းကြီးကသိစေခြင်းတဲ့ဘာဖြစ်လို့လဲဆိုတော့အနတ္တကိုပိုင်တဲ့အခါကျတော့သောတာပန်ဖြစ်တယ်ငကူကသီလလည်းပဲစင်ကြဲနေတယ်ဘုဒ္ဓကိုလည်းအမတန်ယုံကြည်နေတယ်အနတ္တလည်းပိုင်နေတယ်ဆိုရင်တပြန်းမှစဉ်းစားတော့အတ္တမရှိဘူးယုံနဲ့နံပါရှိတယ်ယုတ်ကလည်းအနေအဆမမြဲဘူးဖြစ်ပြနေတယ်သိဆိုတဲ့နန္တရားကလည်းအနိစ္စမမြဲဘူးဖြစ်ပြနေတယ်။အဲ့ဒါပိုင်ပိုင်ကြီးသိပြီ။သီလကလည်းစင်ကြဲလို့အသိကလည်းပိုင်ပြီးဆိုရင်သောတာပန်ကိုဖြစ်တယ်။အဲ့ဒါလို့ပိုင်တဲ့ပုဂ္ဂိုလ်တွေဟာဒီသေရင်ဗေနီနဲ့မှအပေမကြတော့ဘူး။ဒီသောတာပန်မဖြစ်လည်းပဲအပေမကြတော့ဘူး။ဘာဖြစ်လို့ဘုရားကိုသိကြည်ရတာကိုသိယုံကြည်တော့မလေဖရာတရားဖရာရှိပြီလို့မြတ်စွာဘုရားဟောတဲ့တရားတော်တွေငါပတ်ထားတဲ့သံယုတ်ပါဠိတော်တွေလို့အဲ့ဒီလိုတရားတွေကရှိပြီလို့ငါတရားတွေအမှန်သိလိုက်တာလို့ဝန်ပါပြီးတော့လေဘုရားကိုသိကြည်ညိုတာပဲတရားကိုလည်းသိကြည်ညိုတာပဲပြောဒီဘုရားရဲ့တရားတွေကိုထောင်းလာတဲ့ယဟန္တာအရှင်မြတ်ကြီးတွေသောတာပန်သကရာဂံအရိယယဟန္တာကြီးတွေသိကြည်ညိုတာပဲဒါကြောင့်ပရမဂုံကောင်းကောင်းတည်သွားတယ်ပရမဂုံကောင်းကောင်းတည်တဲ့ပုဂ္ဂိုလ်ဟာဒီငါးပါးသီလကလည်းလုံနေတယ်ဒုစရိုက်ဆယ်ပါးလည်းမရှိဘူးအဲပုညကရိယာဝတ္ထုဆိုတဲ့ကောင်းတဲ့အလုပ်တွေကိုလည်းလုပ်နေတယ်။ဒါလို့ဆိုရင်ယေကေတိဗုဒ္ဓံ තර ဏံကတာဒေနတေကမိတံတိအပါယကုမေ။ယေကေစီအမမကြီးတွင်မဲ့ဟုတ်သောအလုံးစုံသောလူတို့သည်ဗုဒ္ဓံမြတ်စွာဘုရားကို තර ဏံအာထကုခွေရာဝေကတာတေသိကကြကုန်၏။တေတောမြတ်စွာဘုရားကိုယုံယုံကြည်ကြည်သိကတဲ့ပုဂ္ဂိုလ်တို့သည်အပါယကူမရပဲဘုံတို့နာကဝိသံဒီမရောက်တော့ဘုံတံဒီဒီဖဲယုံကြည်ယုံနေမဟုတ်ဘူးဒီငါးပါးသီလကလည်းလုံးနေလို့ဒီဖဲယုံကြည်ပြီးတော့ငါးပါးသီလပြည့်နေလို့ရှိရင်လည်းလက်မခံဘူးဘုံမခံဘူးဖဲလည်းယုံကြည်တဲ့ငါးပါးသီလကိုလည်းကိုယ်ကိုယ်ကိုထိတ်ထားတယ်ဒါလို့ဆိုရင်အပယ်ကြစရာဘာမှမရှိတော့ဘူးသဟယာမနုတံတေယံဒေဝကာယံပရိပုရိသံတိမနုတံတေယံဒုက္ခန္တာကိုကိုပါယပယ်ဆွံ့ရသည်ရှိသောဒေဝကာယံနအပေါင်းကိုပရိပုရိသံတိပြည်ကြကိုပြည်စေနိုင်ကုန်တော်လက်တံဒီဟိုနတ်ပြည်မှာအဲသူတို့အသီးသီးရှိကြတဲ့နေရာကိုယ့်အတွက်လည်းနတ်ပြည်ကပို့ပြီးတော့ပြည့်သွားပြန်ရောတယ်ဒါကြောင့်အနတ္တကိုပိုင်ပိုင်ကြီးပြည့်စေခြင်းလေဒီဤဒီရာကိုဒီလိုအတိမျိုးမဟုတ်ဘူးပိုင်ပိုင်ကြီးသိစေခြင်းနဲ့အဲဘုန်းကြီးတို့အဲတန်ဃာတော်တွေကလည်းအနတ္တကိုပိုင်ပိုင်ကြီးသိပြီးတော့ဟောဒီခန္ဓာကိုကြည့်ရရုပ်နဲ့နာမ်ပဲရှိတယ်ရုပ်တွေကြည့်လိုက်တော့လည်းမမြဲလို့မို့အနေစာအနေစာအိုးပြီးတော့လာခဲ့တယ်စိတ်တွေနာမ်တွေကြည့်လိုက်တော့လည်းပဲဖြစ်ပြီးတော့ပြက်ဖြစ်ပြီးတော့ပြက်နေအနေစာဒုက္ခအနတ္တတွေအတ္တဆိုတဲ့အကောင်အထည်မရှိတဲ့အရာဝတ္ထုတွေအတ္တလည်းမဟုတ်အတ္တလည်းမရှိတဲ့အရာဝတ္ထုတွေလို့အနေစာဒုက္ခအနတ္တဆိုင်ခန္ဓာကိုစိုက်ပြီးတော့အနေစာဒုက္ခအနတ္တဆိုင်လို့ဒီခန္ဓာကိုခေါင်းပိုင်းကိုကြည့်လိုက်လို့ရှိရင်ခေါင်းပိုင်းတစ်ပိုင်းလုံးမမြဲပဲအနေစာခေါင်းပိုင်းတစ်ပိုင်းလုံးဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နေတဲ့ဒီအဖြစ်ပြက်ဇံကိုအမြဲခံနေရတဲ့ဒုက္ခပဲမဟာကျင်နာမဟုတ်ဘူးဒီဒီအဖြစ်ပြက်ဇံကအမြဲရှိနေတယ်အဲ့ဒီကောင်းမင်းတပိုင်းလုံးလည်းအတ္တမရှိဘူးအနတ္တပါလားလို့အနေစာဒုက္ခအနတ္တရှုလိုက်ရှုလိုက်ရှုလိုက်ဒါကကောင်းမင်းကအောက်ဆင်းပြီးတော့လေဘင်းတပိုင်းကြပြန်တော့တယ်လေဘင်းလည်းပဲအနေစာဒုက္ခအနတ္တဒါကလက်ရလက်ပဲကြပြန်တော့တယ်လက်ရလက်တစ်ခုလုံးကအနေစာဒုက္ခအနတ္တလက်ဝဲလက်တစ်ချောင်းလုံးလည်းပဲအနေစာဒုက္ခအနတ္တဒီရင်တခုလုံးလည်းပဲအနေစာဒုက္ခဒီရုပ်ကလေးတွေအကုန်လုံးဟာတွေမမြဲတဲ့အရာဝတ္ထုကြီးပဲအဖြစ်အပျက်ဒဏ်ခံရတဲ့ဒုက္ခကြီးပဲဒီအတ္တမဟုတ်တဲ့အနတ္တကြီးပဲလို့ဒါလည်းအဝမ်းပိုက်တခုလုံးအကြောတခုလုံးလည်းပဲအနေစာဒုက္ခအနတ္တဒီအောက်ပိုင်းကြတော့လည်းပဲညာညာပဲပေါင်းတပေါင်းအကုန်လုံးဟာအနေစာဒုက္ခဝဲပဲပေါင်းကလည်းအနေစာဒုက္ခရပဲခြေလုံးကလည်းအနေစာဒုက္ခအနတ္တဝဲပဲခြေလုံးကလည်းအနေစာဒုက္ခအနတ္တ
ဒီဒီခြေဘဝဒီဒီခြေတွေကလည်းခြေတော့တွေကလည်းအနိစ္စဒုက္ခအနတ္တအဲဝဲဘခြေတော့တွေကလည်းအနိစ္စဒုက္ခအနတ္တတကပြန်တက်ပြန်တော့လဲဝဲဘခြေတော့ကလည်းအနိစ္စညာဘခြေတော့ကလည်းအနိစ္စအကုန်လုံးခေါင်းပိုင်းတရားပြန်ပြီးတော့တဲ့အသွားပြန်သွားရဟုတ်မြင်းကိုအပြာလားစီးနေတယ်လို့ပဲလေစိတ်ကိုခန္ဓာကိုယ်တစ်ခုလုံးကအနိစ္စဒုက္ခအနတ္တလို့မပြတ်အောင်မလောက်အောင်လေအထက်ပန်းရောအောက်ပန်းရောအထက်ပန်းရောအောက်ပန်းရောအပြာလားအဲ့လိုရှိဦးပြီးတော့နေတော့ဘယ်မှလဲသစ္စာရဘာရှိတော့တယ်ဒီလောကလောဘဒေါသသစ္စာဘာရှိတော့တယ်အာလုံယုံနာမဲ့ရှိတဲ့အနိစ္စဒုက္ခအနတ္တကြီးပဲလို့သိလို့ဘုရားကိုကြီးညိုလိုက်တာဘုန်းကြီးကတော့ကြီးညိုတာပေါ့ငယ်ငယ်တုန်းကဘုန်းကြီးကအတ္တဆွဲပြီးတော့နေတာမို့လို့လေအတ္တမဟုတ်ဘူးအနတ္တအနတ္တလို့ဘုရားဟောတဲ့တရားတွေသိတော့သိဘုရားကြီးညိုတာပဲသိသိပြီးတော့ဘုရားကြီးညိုလို့ဘုရားသာနာတော်ကြီးသိကောင်းအောင်သင်စောင့်ကြောင်နေတာပဲဘုရားကိုအာယုံပြုပြီးတော့နေတာပဲဒါကြောင့်ဟုတ်ယခုတရားကြီးကိုဘုန်းကြီးကဟောကျင်တာကအနတ္တပဲဟောကျင်တယ်ကိုတို့ကမပြောလိုက်ရလို့အတ္တမဟုတ်ဘူးခန္ဓာကိုယ်ကြီးတစ်ခုလုံးကအနတ္တပါပဲဒီဗမာလူပြောနေကြတဲ့လက်ပြာကောင်လည်းခန္ဓာကိုယ်ထဲမှာမရှိပါဘူးအဲဝိညာဉ်ကောင်ဆိုတဲ့ခန္ဓာကိုယ်ထဲမှာမရှိပါဘူးအသက်ကောင်ဆိုတဲ့ခန္ဓာကိုယ်ထဲမှာမရှိပါဘူးအတ္တဆိုတဲ့ခန္ဓာကိုယ်ထဲမှာမရှိပါဘူးယုံနေနံသာရှိပါတယ်လို့ဆိုတဲ့ဥစ္စာကိုအဲတရားကြီးကစပြီးတော့ဆွေမျိုးတွေအလုံးယခုဖိတ်မှန်းထားတဲ့မိတ်ဆွေတွေအလုံးဒီအတ္တမဟုတ်ဘူးအတ္တမရှိဘူးအတ္တမဟုတ်ဘူးအတ္တမရှိဘူးထပ်ဖြင့်ကိုဒီကပြုတဲ့ကုသိုလ်ကံတွေကဘယ်နဲ့လောက်ပြီးတော့ဟိုဘက်ဘဝမှာအကျိုးပေးတယ်လို့ရှိသေးတယ်လေဒီကပြုတဲ့အကုသိုလ်ကံတွေကအတ္တမရှိလို့ကျင်ဘယ်နဲ့လောက်ပြီးတော့အကျိုးပေးပါမလို့လို့တခါလိုက်ကြရပြန်တယ်အဲ့ဒါတော့ဘုဒ္ဓမြတ်စွာကဒီကံရဲ့တတ္တိဆိုတာအမှန်တန်ရှိကျတယ်ဟိုဘဝဒီဘဝလို့ဆိုတဲ့ဥစ္စာကလောကပညာထားတာအမှန်တော့ယုတ်ဒီနံတွေဆက်နေတာပဲတေရဆိုတဲ့တေရယုတ်နောက်ပฏิပတိနေတော့လည်းပฏิပတိနေတဲ့ယုတ်ယုတ်နံယုတ်နံယုတ်နံဆက်သွားတာပဲဒီကံတစ်ခုကအတ္တတိရှိသမျှဒီတဘဝကိုအကျိုးပေးပြီးတဲ့နောက်သုတ္တတိကုံတော့တေရလို့တမှုလိုက်ကြတာအမှန်တော့ကံတစ်ခုကပြန်ဆက်ပြန်တာပဲဒီလိုကြီးပြန်ဆက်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 နေရာကဒီယဟနာဖြစ်တယ်ဆိုတာဘယ်လိုကြမှာဖြစ်တယ်ဆိုတော့ပြန်ဆက်တာကကံဒီတက်တဲ့ဆက်တာမဟုတ်ဘူးအဝိဇ္ဇာကဖုံးလန်းပြီးတော့တဏှာကဘဝလိုချင်လို့ပြန်ဆက်တာအဝိဇ္ဇာနဲ့တဏှာကုန်ကန်းတဲ့ယဟနာဖြစ်တော့ဘဝမလိုချင်တော့ဘူးမလိုချင်တော့ဘူးယုံနံတွေပြန်ပြီးတော့မဆက်လို့ပရိနိဗ္ဗာန်စံတယ်လို့ဆိုကြရတာအမှန်ကတော့ယုတ်တင်နံတွေမဖြစ်ရင်ပရိနိဗ္ဗာန်စံတာပဲတဲ့သွေတင်လူတွေကတော့ဘဝလိုချင်တော့ကံတွေကလေဘဝအစ်စ်လှုပ်လှုပ်ပြီးတော့ပြင်းလို့မှုဘဝတွေအစ်စ်ရနေတယ်အစ်စ်ရတော့ဇာတိဒုက္ခပြိတိနေရတဲ့ဒုက္ခတွေ့ရတယ်သရဒုက္ခ၊အိုတဲ့ဒုက္ခတွေ့ရတယ်၊မရဏဒုက္ခ၊သေတဲ့ဒုက္ခတွေ့ရတယ်၊ဓာရီဒုက္ခ၊နာတဲ့ဒုက္ခတွေ့ရတယ်။အဲခက်သူတွေနဲ့ကြွယ်နေတဲ့ဒုက္ခတွေခံရတယ်၊မုန်းတဲ့သူတွေနဲ့ကြွယ်နေတဲ့ဒုက္ခတွေခံရတယ်၊ကိုယ်လိုချင်တာကိုမရတဲ့ဒုက္ခတွေခံရတယ်။အဲလိုဒုက္ခတွေခံရတဲ့ဥစ္စာကိုတဏှာကဖုံးပြီးတော့နောက်ဘဝတစ်ခုလိုချင်ပြန်ရော။အဲဒီတော့ကဒုက္ခတွေအမျိုးမျိုးလာကြပြန်ရော။ဒါကြောင့်ဗုဒ္ဓမြတ်စွာကအဲဒီဒုက္ခတွေကိုเออคันพี่ได้นอกมาตะชู่อกุโตกันတွေကငရဲကောင်းကလေးဖြစ်အောင်เออကံကအကျိုးပေးလိုက်တော့ငရဲမှာသွားပြီးတော့အမှန်တန်ကြီးကျယ်တဲ့ဒုက္ခတွေခံရတယ်ပိဋ္ဌာကောင်ဖြစ်အောင်ဘဝကိုစီမံလိုက်တော့เออတဏှာကဘဝလိုချင်တော့ကံကဒီမကောင်းတဲ့ကံတွေကအခွင့်သားတော့ပိဋ္ဌာကောင်ဖြစ်လိုက်ပြန်ရောအဲ့ဒီပိဋ္ဌာဒုက္ခတွေခံရတယ်အတ္တကစီမံတာမဟုတ်ဘူးမိမိပြုတဲ့မိမိကံကစီမံတာဒါကြောင့်မို့လို့တခါကြီးပြုတဲ့ကံကဒီအသက်အရွယ်တန်ရောအဲဒီပြုစုပြီးတော့ပြီးတော့လေအဲသားတွေကပြုစုဘောရကြတယ်သမီးတွေကပြုစုဘောရကြတယ်မိတွေကပြုစုဘောရကြတယ်ဆိုတာဈိကံကဒီမှာအခွင့်ပါနေလို့ပြုစုကြတယ်သူတို့ကပြုစုတော့စိတ်ကလေးကလည်းသက်သာလို့စိတ်ကြောင့်ဖြစ်တဲ့ရုပ်တွေကလည်းခံနေရရှိပြီးတော့ဒီအသက်ရဲ့တိအောင်နေနိုင်ကြတာဘယ်လိုမှမဟုတ်ဘဲနဲ့ပြုစုမဲ့သူတွေကညံ့သွားလို့ရှိရင်စိတ်ကဆင်းရဲတယ်အဲအာဟာရတွေကမကောင်းဆိုတော့ဒီမှာရုပ်တွေကတခါတည်းရိပြီးတော့ညွတ်တော့ပြီးတော့ဘဝတခုပြောင်းရရတာဆက်ရအောင်တက္ကကြီးကဒီအချိန်တွေကနေပြီးတော့အားလုံးချမ်းသာကြပါစီမေတ္တာပို့အားလုံးတတဝါတွေချမ်းသာကြပါစီအဲငါရဲ့သာသမီမိမိတာမကဘူးအားလုံးအဲမိတ်တွေမိတ်တွေဆွေတွေမိတ်ဆွေမတပါတပြင်အဲရှိရှိသမျှတတဝါတွေချမ်းသာကြပါစေလို့မေတ္တာပို့မေတ္တာပို့ပြီးတော့ဗုဒ္ဓကျေးဇူးတွေကြီးလိုက်တာနော်ဗုဒ္ဓမြတ်စွာရဲ့ကျေးဇူးတွေကြီးလိုက်တာအဲဗုဒ္ဓရဲ့အဲကျေးဇူးတော်ဟာငါ့အပေါ်မှာဘယ်လိုပဲမရဘူးဘာဖြစ်လို့နောက်ဘဝတစ်ခုကောင်းအောင်လေဒီဗုဒ္ဓကျေးဇူးတော်ကြောင့်တရားတွေက
နာလေလို့ကုသိုလ်တွေပြုတာလို့အဲ့တော့ဗုဒ္ဓကျေးဇူးသိကြည့်ပါလားဗုဒ္ဓဟောတော်မူတဲ့တရားတော်တွေသိကျေးဇူးကြည့်ပါလားဗုဒ္ဓတရားတော်တွေကိုမပြတ်မကဲအောင်ထောင်ပြီးတော့လာခဲ့ကြတဲ့ယဟနာအရှင်မြတ်ကြီးတင်းနဲ့တော့ယခုစာရိပါတွေကိုပို့ချပြီးတော့နေကြတဲ့ပုဂ္ဂိုလ်တွေဟာဘုရားတရားတော်တွေမပြတ်အောင်ဆောင်ရမယ်လို့သိကျေးဇူးကြည့်ပါပြီလားလို့သံဃာရဲ့ကျေးဇူးတော်လဲအနန္တတရားတော်ရဲ့ကျေးဇူးတော်လဲအနန္တနဲ့ဘုရားတရားသံဃာသမဂုံကိုပြီးပြီးသားသာတည်ပြီးတော့ပြီးပြီးငါးပါးသီလကလည်းလုံးနေသူတိုက်သေးပါကလည်းကြောင်းနေဘုရားတရားသံဃာကိုလည်းပဲအကျွတ်မဲ့ယုံကြည်ကြည်ညိုပြီးတော့နေတယ်ငါလေးလောကမှာနေလို့လည်းကောင်းတယ်သေလို့လည်းကောင်းတယ်အင်မတန်ကောင်းတဲ့လောကကြီးကိုငါရလာပြီလို့ဘုန်းကြီးဝမ်းမြောက်နေသလိုလေတကကြီးကလည်းဒီလောကကြီးကိုဘုရားတရားသံဃာတွေအကြောင်းပြုပြီးတကလားဝမ်းမြောက်လို့အဲ့လိုနေပါမေတ္တာပို့ပြီးတော့နေပါအဲကြောင့်ဘုန်းကြီးကကျောင်းတိုင်းမှာလည်းအလုံးမေတ္တာပို့ပြီးတော့နေကြအဲတတ္တဝါတွေလည်းအလုံးမေတ္တာပို့ပြီးတော့နေကြလို့ဘုန်းကြီးသာတကုရေးတဲ့နေရာမှာသဇာတာဘာသုတ်တယံတုဝုဒ္ဓဟံတုသူမင်္ဂလာဒုသင်တုဒုက္ကတိံကမေပူရင်တုသဗ္ဗပါရမီသဇာတာဘာကိုစီကိုငါကိုဒေသ၌ပျော်ရဆရာတတ္တဝါဟုသမျှတို့သည်သုတ်တယံတုအိမ်မဲရမဲကောင်းစွာမဲ၍နှစ်သက်ကြည်သာအိတ်သက်နိုင်ကြပါစေတည်းလို့သူကညညာအိယာကနိုးလို့လေအားလုံးတတ္တဝါတွေအဲဒါခန်းခန်းသာသာအိတ်သက်နိုင်ကြပါစေနဲ့မေတ္တာပို့လို့ပဇာနာဘာသုတ်တယံတုဗုဒ္ဓဟံတုသူမင်္ဂလာသူမင်္ဂလာမင်္ဂလာကျက်တရေကျဝေလံတပြင်းသံပွင့်ညာအကုန်ဤဖြစ်၍ဗုဒ္ဓဟံတုအကောင်းစွာမိုးတော့အလင်းရောက်လျက်ထမ်းမြောက်နိုင်ကြပါစေကုန်တည်းနိုးကြပါစေနိုးကြည်နိုင်ကြတော့အလုံးလေးတက်တဲ့မင်္ဂလာရှိရှိနဲ့ကောင်းတဲ့အကြောင်းအရာတွေကြားလို့ကောင်းတဲ့အမြင်တွေမြင်လို့အလုံးချမ်းသာသာသာနိုးကြပါစေသဇာတဘာသုတ်တယံတုဥဒ္ဒဟံတုသူမင်္ဂလာသူတင်တုဒုက္ကတိကမေပူရင်တုသဗ္ဗပါရမီဒုက္ကတိကမေအပေဒုက္ကတိရောက်မီအကြောင်းမကောင်းကြီးသောအကုသို့အမျိုးမျိုးကိုသူတင်တုသူတော်လည်းနဲ့တရားဆက်ပြင်ဖြိုပြဲ့နိုင်ကြပါစေတည်းအေးရကတာတော့မကောင်းတဲ့အကုသိုလ်စိတ်တွေဖြစ်နိုင်ကြပါစေမကောင်းတဲ့စကားတွေမပြောဘဲနဲ့ကောင်းတဲ့စကားတွေပြောနိုင်ကြပါစေမကောင်းတဲ့အမြင်တွေမမြင်ဘဲနဲ့ကောင်းတဲ့အမြင်တွေမြင်နိုင်ကြပါစေအလုံးလေးကုသိုလ်တရားတွေတို့ပွားပြီးတော့အကုသိုလ်တွေဖြစ်နိုင်ကြပါစေသဗ္ဗပါရမီအလောင်းလေးရာအပြီကောင်းရာသည်သုံးမြာဆယ်လီပါရမီအပေါင်းအကျင့်ကောင်းကိုပူရင်တူတစင်းတဲ့တစင်းချင်းတဲ့ချင်းအောင်မလင်းပုံသေးဖြစ်ခြင်းနိုင်ကြပါစေတည်း